6 ရက်မြောက်ဝိပဿနာအစိနကအလုံးလုံးတတ်ဖို့ခန္ဓာ5ပါး9မိနစ်တရားတို့နာမည်ပေးထားတယ်6ရက်မြောက်ရှိပြီနော်တရားမစားခင်မှာတရားပိုင်ရှင်ဖြစ်တော်မူလို့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုဒီနေ့လည်းဆုမရှိခိုးမယ်နမောတတဘဂဝတောရသောတမန်တမုတတကျေးဇူးမဝစီရခဲ့ယူလေဒီနေ့လည်းဆက်မရှိဘူးပါ။အဲဒီနေ့ကမနေ့ကခန္ဓာ၅ပါးကိုပဲဆက်ပြောပါမယ်။ခန္ဓာ၅ပါးမနေ့ကခန္ဓာ၅ပါးကဖောက်ပြန်ခံစားမတ်တာပြုပြင်သိဝိညာဉ်၅အင်ခန္ဓာမှာဒါလေးအလွတ်ချက်ထားမယ်နော်။ရူပခန္ဓာဝေဒနာခန္ဓာသိညာခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဆိုပြီးတော့ခန္ဓာ၅ပါးဒီမိမိခန္ဓာပါပဲဒီလိုပါခန္ဓာမဟုတ်ဘူးเนาะမိမိခန္ဓာ၅ပါးအဲချုပ်လိုက်တော့ယုံနေနိုင်ရတယ်ဆိုတာမနေ့ကဒီမှာပြတ်ခဲ့ကဲဒီနေ့ကတော့ဥစဉ်ခန္ဓာ၅ပါးဘလို့တပေါင်းနဲ့ပေါ်လာလဲတစ်ချိန်ထဲမှာအဲ့ဒါကိုဉာဏ်အနေနဲ့ပြမယ်တရားပြုဆိုင်တာပါအဲ့ပြီးတော့ပေါ်လာလဲသိရမယ်ပြတ်သွားလဲသိရမယ်အဲ့တော့ဝိပဿနာလုပ်မယ်ပုံကိုကြတော့ဒီနေ့ဒီခန္ဓာငါးပါးအကြောင်းလေးကိုမပြောခင်မှာသတိပေးစရာလေးရှိပါတယ်ဘာလို့ဆိုတော့ခုဒါ6ရက်တိုင်ရှိပြီတို့တော့ဂျားထဲမှာကို့အိမ်မှာနေရင်းနဲ့ဖျက်ရှိခိုးပြီးတာနဲ့5မိနစ်လောက်တော့တရားထိုင်ပြပါဒါလေးမှားတယ်နော်ဘယ်လိုထိုင်ရမလဲဗျာဆိုတော့အနာပါနလေလေထွက်တာလည်းသိလေလေဝင်တာလည်းသိလေလေထွက်တာလည်းသိနာဒီပြားမှာထိတာလေးသိပြပါတမထသက်သက်ကလေးအထုတ်ပြပါနော်5မိနစ်လောက်ဒီရကို3ချိန်ပေါ့ဖျားရှိခိုးတဲ့ချိန်တစ်ချိန်နေ့လေစစပီးနေစွန်စားနေ့သမင်းနေစပီးတစ်ချိန်ညညပိုင်းအရာဝင်ကနေတစ်ချိန်ပေါ့5မိနစ်လောက်ပဲအထုတ်ပြပါပြီးတော့နောက်တစ်ခုလုပ်စရာရှိတာကလေဇင်တို့တွေကသီလဝိတ္တတိရှိဖို့လိုတယ်เนาะအဲဆို၅ပါးသီလကိုထိမ့်မှာ၅ပါးသီလခံယူပါ၅ပါးသီလထိမ့်မှာထိမ့်တာ ਨੇ သီလဝိတ္တတိဖြစ်သွားတယ်စိတ်တဝိတ္တတိအတွက်ကတော့ခုနကဥစဉ်ပြောတဲ့အာနာပါနလေးကိုနေစဉ်ပွားများပြပါဒါဝိပဿနာမရောက်သေးဘူးเนาะဒီလိုအခုလိုနာကြားနေတဲ့အချိန်မှာအဲ့လိုသမာဓိသီလအခြေခံပြီးမှပညာတွေကိုယူမယ်ဆိုရင်ကိုကအများကြီးရတယ်။မြတ်စွာဘုရားရှင်ကိုရမေကြီးကလည်းပြောပါတယ်။သမာဓိမရှိဘဲနဲ့ပညာဆိုတဲ့ဝိပဿနာပညာကိုမထိုးထွင်းနိုင်ဘူးလို့။ဒါကြောင့်မြတ်စွာဘုရားရှင်ကိုရမေကြီးကသမာဟိတောဘိက္ခုယထာဘုတံပါဇာနာတိ။သမာဓိတောဘိက္ခုသမာဓိရှိတဲ့ပုဂ္ဂိုလ်မှတလည်းယဟန်မှတလည်းဘယ်လိုဆိုရင်ဒီပုဂ္ဂိုလ်ပေါ့ယထာဘုဒ္ဓပသနာတိဟုတ်တိုင်းမှန်စွာမြင်တဲ့ညာကိုမြင်တဲ့ညာကိုမြင်ပါလိမ့်မယ်တဲ့ဒါကြောင့်မို့ဟုတ်တိုင်းမှန်စွာမြင်မှုတော့ကိုယ်ကနေစဉ်တမာတိမပြည့်စင်နဲ့အာနာပါနလေးလုပ်ပြပါနော်တစ်ခါတည်းပေါ်လာလို့ရှိရင်လည်းဖြည်းဖြည်းရှုခြင်းလည်းရှုပေါ့နော်အဲနောက်ပိုင်းကျအတိအကျတင်ပါမယ်နော်အဲပြီးတော့ငါဘတိလာထိမ့်ပါအဲ့ဒါဆိုရင်မိမိတို့လိုချင်တဲ့ဝိပဿနာပညာတွေကိုအခုလိုနားထောင်လိုက်မယ်ဆိုရင်အထုပ်ဘောတတ်မှာပါเนาะယထာဘုဒ္ဓဉာဏ်ရမှာပါယထာဘုဒ္ဓဉာဏ်ဆိုတာဖြစ်ဖြစ်မြင်တဲ့ဉာဏ်လေအဲ့တော့အဲ့ဒီဖြစ်ဖြစ်မြင်ဖို့အတွက်ကိုရှိပိုင်းမှာဒိဋ္ဌိခွာကြအောင်ဆိုခန္ဓာ၅ပါးပြောတယ်ခန္ဓာ၅ပါးဘယ်လိုပေါ်လဲခုမျိုးလုံးပေါ်မှာဒါပုံမှန်သင်္ကြန်တိုင်းမျက်စိနဲ့အစဉ်တိုင်းလို့မြင်စိတ်ကလေးပေါ်တယ်အဲ့ဒီမြင်စိတ်ကလေးမှာခန္ဓာ၅ပါးဘယ်လိုပေါ်လဲဒါလက်တွေ့သိကြရအောင်ဘယ်လိုပေါ်လဲဆိုရင်အဲ့ဒီမြင်စိတ်ကလေးမှာမြင်မြင်ချင်းမြင်ကမှတ်တာလေးဆိုတာဒါမြင်စိတ်ပေါ့နော်ပေါ်ပြီမြင်စိတ်အဲ့ဒီမြင်စိတ်ကလေးမှာခံစားတဲ့တဘောလေးရှိတယ်ဘယ်လိုခံစားလဲအခုချက်ချင်းမြင်တဲ့အခါမှာခြံသာလည်းမဟုတ်ဘူးစဉ်းရတာလည်းမဟုတ်ဘူး just see ဆိုတော့အခုမြင်လိုက်တဲ့အခါလေးဘာမှမခွဲခြားလေးဘူးအဲ့ဒီခါမှာဥပေက္ခာနဲ့တော့ပေါ်တယ်ဝေဒနာပါသွားပြီเนาะ
우연의 가나 빠래 우연나 바와래 아니 우연나 빠라네 최첨에 recognize 피데 맘미데 버둘레 역자라 미마드라나 파스 맘미다가 띵에 가나가 룰루다래 너 맞다르르 보아 룰루다 띵카레 가나 떼비야라 아니 아미 아용리오 떼비야라 띵카레 가나리 နှလုံးတွင်းလဲနှလုံးတွင်းတယ်လို့လဲပြောလို့ရတာပေါ့နော်တဲ့ပြီးရတာတော့တဲ့ပြီးရတော့ဖတ်တာ၄အဲ့ဒါမြင်ကွင်းကိုမြင်တဲ့ပြီးရတာ၄အဲ့ဒါသင်္ခါရခန္ဓာလောက်တာပဲဟုတ်ပြီနော်ရူပက္ခန္ဓာဆိုတာတော့အမျိုးလုံးအကြည့်ရှိတို့ရူပက္ခန္ဓာဖြစ်တယ်အစင်းကလည်းရူပက္ခန္ဓာပဲဒါကြောင့်မို့မြင်တဲ့တစ်ချက်ထဲမှာခန္ဓာ၅ပါးတစ်ပေါင်းနဲ့ပေါ်တယ်တစ်ပေါင်းနဲ့ပြတ်တယ် ဒီလိုနားလေထားမယ်နော်ဒီအာမထုတ်ခင်မှာတို့တော့အာထုတ်တဲ့အခါမှာဒါတွေဝေဖန်စရာမလိုတော့အခုထုတ်တူပဲနာအကြတဲ့အခါမှာလဲဈာစိတ်နဲ့တကွာဂျန်နဲ့နာခန္ဓာ၄ပါးတစ်ပေါင်းနဲ့ပေါ်တစ်ပေါင်းနဲ့ပြက်ရုပ်ခန္ဓာပါထုတ်တူပဲဆိုနံစိတ်ဈာစိတ်ကိုပေါ်မှာလျာနာကောင်းစိတ်နော်အဲအဲ့ဒါတွေမကတဲ့ဘူးဝန်ထဲမှာစိတ်ကလေးဒါလေးအရေးကြီးတယ်ဝန်ထဲကစိတ်တွေကအဖြစ်အများဆုံး วันนี้มาตรวจตัวได้สิโซว่าโซเอซอวุซินโนดีอคันดาဆိုတဲ့ဒီဟာတွေကအကြည့်ရှိတယ်ခေါင်းထဲမှာဟောအခြေခံစီပြီเนาะဒီဟာလေးနဲ့နေနေကုန်ချုပ်ပါမယ်เนาะဝန်တွင်မှာဥစဉ်ဟာတွေကအကြည့်ဆိုနှလုံးတွေးအကြည့်နဲ့ဆက်ဆက်နေတဲ့ဟာတွေကရုပ်ရှိတယ်အဲ့ဒါနဲ့ကိုမြင်ဘူးစားဘူးတွေးဘူးကြုံဘူးခဲ့တဲ့ အရာတွေကိုအောင်းမေးလိုက်မယ်ဆိုရင်တွေးစိပေါ်လာတယ်ဟုတ်ပြီနော်အဲ့ဒီအာယုံနဲ့အဲ့ဒီဒွါရဒွါရဆိုတဲ့မနောဒွါရပေါ့နော်အဲ့ဒါနဲ့တိုက်တဲ့အခါမှာတွေးစိတွေပေါ်တယ်အဲ့ဒါအဲ့မှာအများကြီးပြစ်စတ်တမှုပတ်တာနဲ့အများစိတ်တွေအများကြီးဖြစ်တယ်ဆိုတော့အဲ့ဒါဒီခန္ဓာ၅ပါးအတူတူပဲအဲ့မှာလဲခန္ဓာ၅ပါးတစ်ပေါင်းနဲ့ပေါ်တယ်ဟာတွေ အကြည့်မရှိဘဲနဲ့ရုပ်ဆိုတာမဖြစ်နိုင်ဘူးဆိုကြံတဲ့မတ္တာဓာတ်ဓာတ်ခန်းစားဓာတ်အကုန်လုံးဝန်ထဲမှာရှိတယ်သူတို့တပေါင်းနဲ့ပေါ်တယ်တပေါင်းနဲ့ပြတ်တယ်လူသိတာဆိုတော့ဒီနေ့ပြောချင်တာကအဲ့လိုသိခြင်းအပြင်ပုဂ္ဂိုလ်တတ္တဝါတွေသိတာမဟုတ်ဘူးအကြောင်းအကျိုးကြောင့်ဉာဏ်စိတ်ကလေးတွေပေါ်ရရတယ်သိရတယ်အကြောင်းအကျိုးကြောင့်ခန္ဓာ၅ပါး ပေါ်ရတယ်မနေ့ကတော့အတိတ်အကြောင်းကိုလည်းပြောခဲ့တယ်အတိတ်အကြောင်းအဝိဇ္ဇာနဲ့သင်္ခါရအကြောင်းအခုခန္ဓာ၅ပါးဖြစ်တယ်အောက်ဒီနေ့ကျတော့ဒီခန္ဓာ၅ပါးတွေအခုဘယ်နေရာပဲထောက်ခန္ဓာ၅ပါးပေါ်တယ်ဆိုတာလည်းဒီနေ့သိပြီဒီခန္ဓာ၅ပါးဖြစ်လာတာဒီပြစ္ဆုတ်ပါမှာကြတော့အာယုန်နဲ့ထွာလာကြအောင်ဟုတ်ပြီနော်အတိတ်အကြောင်းထောက်တော့အတိတ်တုန်းကအဝိဇ္ဇာနဲ့သင်္ခါရပါတော့န
ပစ္စုပန်အကြောင်းကြိုရပါလေအာယုနဲ့တွားတာပေါ့မျက်လုံးအကြည့်ကတွားတာအစင်းကအာယုနှစ်ခုတားလေရုပ်ရုပ်ချင်းတားလေတော့မြင်စိတ်ခန္ဓာ၅ပါးနဲ့ပေါင်းပြောပေါ်တယ်ပေါင်းပြတ်တယ်အဲဒါလို့သိခြင်းအဖြစ်ပစ္စုပန်မှာပစ္စုပန်ခန္ဓာပရိစ္ဆေဒဝိပါဒနာလေလားအခုနားလေလိုက်တာအခုတဘောပေါ်ရင်အခုညာရှင်းတယ်ဒီထဲမှာပို့ကိုတတ်တော်မှာမပါဘူး အကြောင်းတစ်ခုကြောင့်အကျိုးတစ်ခုပေါ်တယ်လို့သိတဲ့အတွက်ဦးဇင်းတို့ပါရတိပြုတ်လေတတ်အတ္တကာယတိပြုတ်တယ်เนาะအဲ့ဒါအတ္တဒိဋ္ဌိပြုတ်တယ်ဆိုတော့ဒီနှစ်ခုပြုတ်ပြီးတာ ਨੇ ဒိဋ္ဌိခေါင်းဆောင်ဖြုတ်လိုက်ရတဲ့အတွက်ဝိပဿနာအားထုတ်မယ်ဆိုရင်အားထုတ်လို့ရတယ်နှစ်ဖြန်ကြရင်ဒါဝိပဿနာထုတ်ပြီးလေးပါဆက်ပြောပြီးမယ်ဟုတ်ပြီနော်အဲ့ဆိုတော့ဒိဋ္ဌိအတိနဲ
ပေါ်မြာရပါမယ်။အမေနော်။အဲ့ဆိုတော့ဒီကုန်ချုပ်မယ်။ဒီနေ့ဘာသင်လိုက်လဲ။တိလာဝိတ္တုတိရှိဖို့လိုတယ်။ဘာတိလာ။ခံအောင်လုပ်ပါ။စေတဝိတ္တုတိရှိဖို့လိုတယ်။အာနာပါနာလေးလုပ်ပြပါ။မနေ့ကမနေ့၊နေ့ကမနေ့၊ညကမနေ့။အဲ့ပြီးတော့ဒီလိုတရားလေးတွေနာပါ။နာပြီးတာနဲ့ဉာဏ်ရှင်းအောင်ကြိုးစားပါ။ကြိုးစားပြီးတော့ဝိပဿနာတွေအားထုတ်ပါ။အဲ့တော့စေတနုပါဒနာဆိုရင်6လေးတွေ6စိတ
ဒီနေ့ကတော့အဲဒီလောက်ပါပဲเนาะအားလုံးပဲကိုယ်စိတ်နှစ်ဖြာဘေးရန်ကွာယူကျန်းမာချမ်းသာကြပါစေ